ငါးရီကွန်ကြော်ရောက်နေတဲ့သူတွေဆိုလို့ရှိရင်လက်မလွတ်ပဲနဲ့ဒီဗီဒီယိုလေးကိုအဆုံးထိကြည့်သွားပေးနော်ငါးရီကွန်ကိုရိုးရိုးနဲ့ share ဆိုပြီးတော့နှစ်စားရတယ်ရိုးရိုးကတော့ပုံမှန်ယူနေကြအတိုင်းပဲ share ကတော့တေချာလေးကိုမာလုပ်ပေးထားဖြစ်ကြမို့လို့ဈေးလေးကတော့အနည်းငယ်ကွာပါတယ်။ဒီလေးကပင်ရင်းတိုင်းဖြစ်တဲ့ကြောင့်မို့လို့ဈေးမတန်ပါလေပြီးတော့ပစ္စည်းမကောင်းပါဘူးလဲစိတ်ပူစရာမလိုပါဘူး။အကြာကြီးအောင်းထားတာလောင်ထားရလည်းမရှိဘဲနဲ့ပစ္စည်းလက်လက်ဆက်ဆက်အစ်စ်တွေကိုပဲပေးတာဆိုတော့ငါးရီကွန်ဝယ်မယ်ဆိုလို့ရှိရင်တော့ရွှေကြီးလေးမှဝယ်တယ်ဆိုလို့ရှိရင်တော့100ရာခိုင်နှုန်းစိတ်ချရပါတယ်။အညီအခါကိုလည်းအာမခံပေးပြီးတော့ဂျင်းချက်သွန်ဖြူအရသာတွေပါပြီးသားကိုပဲရောင်းပေးတာပါ။ကားကိတ်ရှိတဲ့မြို့တိုင်းကိုလည်းပို့ပေးတာဆိုတော့ဘယ်မြို့ဘယ်နေရာနေပဲဖြစ်ဖြစ်ရွှေကြီးလေးဆီကငါးရီကွန်လေးတွေကိုစိတ်ချလက်ချနဲ့ဝယ်ယူအားပေးနိုင်ပါပြီ